Hello မလားခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းအဖြစ်နေပါတယ်အဲ့ဒီအနည်းအစမ်းဖြစ်အောင်ဘယ်လိုပြင်သွားရမလဲ Facebook တင်ကိုဘယ်လို request ပြုတင်ပြီးစမ်းအောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီပြမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ကျွန်တော် page quality အကြောင်းအမျိုးမျိုးအနည်းအဖြစ်ခဲ့ပြီးဆိုရင်ကျွန်တော် page မှာ restrict management ကြားတော့ခဲ့တယ်တကယ်လို့ကျွန်တော် page က live stream နဲ့စမ်းတဲ့ page ဆိုရင်လည်း live stream မှာ viewer ပါကြားတော့ခဲ့ကျွန်တော် active user ကိုလိုအပ်ပါတယ်အဲ့တော့ဒီ page owner ပြောတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချိန်တော့ပြပါမယ်ပြီးရင် new experience တစ်ချက်နေတော့မယ်ပြီးတော့ page quality တစ်ချက်ထောက်လိုက်မယ်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် page at risk ဆိုမှအောင်မတုံးလို့ page ဆိုမှအနည်းဖြစ်နေတယ်ဒီဥစ္စာကြတော့ part 2 video ဖြစ်ပါတယ် part 1 video မှာဒီ page ကိုမသိနားမလဲပဲသူရဲ့ page မှာဘယ်လို post ဘယ်လို content တွေတင်ခဲ့မိတယ် copy post copy content တင်နေဆိုရင်တော့ copy content ကို copy လုပ်ရင်ဘယ်လို edit လုပ်ပြီးတင်သွားရမယ်ဘယ်လိုလုပ်ဆောင်သွားရမယ်ဆိုမှ part 1 video အားလုံးကျွန်တော်ပြပြရှင်းပြပေးထားတယ်ကျွန်တော် page ကို request review မတင်ခင်ကျွန်တော်အဲ့ဒါဘယ်လို process လုပ်ပြီးသွားရဆိုမှ part 1 video မှာကျွန်တော်ပြပြပေးထားတယ်အခုတော့ဒီ page ကအားလုံးလိုက်ထားတဲ့အတွက်ကျွန်တော် request review တင်ဖို့အစလေးဖြစ်တဲ့အတွက်ကျွန်တော်ဒီအနည်းနဲ့အစမ်းပြောင်းလုပ်ဖို့လုံးကျွန်တော် process အသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီနေ့ကျွန်တော် highlight အနေနဲ့ကျွန်တော်ပြပြပေးမယ်ဒီ page owner မသိနားနေပဲねသူများ page မှာတင်ထားတဲ့ပုံအခြား website အခြား Chrome browser တပ်ပုံတွေ download ဆွဲပြီး edit လုပ်ပဲသူရဲ့ page မှာတင်ပြီးတော့သူရဲ့ page မှာတင်ပြီး straight နဲ့တင်လာမှာ page quality အများဖြစ်မှာ restrict management ကြားတာကြတယ်ဒီဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဆိုဒီ video မှာတစ်ခါလေးပြပြပေးမယ်အဲ့တော့ကျွန်တော်ဒီမှာ affiliate တွေမှာ link နဲ့ဖွင့်ထားရှိရတယ်ကျွန်တော်ဒီ link ထက်ကျွန်တော် request ပြုတင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့တစ်ချက်လာမှာဒီမှာ page နဲ့ပတ်သက်ပြီးပြပြတဲ့ကျွန်တော်ဒီ home page တစ်ချက်ယူတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ request ပြုတင်ရမှာစာသားရေးပြီးထည့်တော့မယ်အတွက်ကျွန်တော် request ပြုတင်မှုစာသားအစနစ်လုပ်ထားရှိရတယ်ကျွန်တော်စာသားရေးထည့်တော့မယ်ဒီစာသားတစ်ချက် copy ကိုပြီးစင်ကျွန်တော်ဒီနေ့တစ်ချက် page လုပ်ထည့်မယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ page ရဲ့ URL link ဘာနဲ့အားလုံးထည့်ထားတယ်ပြီးလို့ရှိရင်စာလဲဒီ page နဲ့ပတ်သက်ပြီးဖြစ်တဲ့ issue ကျွန်တော်တခြားရေးပြီးထည့်ထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီ page quality အရင်ဖြစ်တဲ့ screenshot တစ်ချက်ထည့်ရမယ်အတွက်ကျွန်တော် screenshot တစ်ချက် copy လိုက်ပါမယ်ဒီနေ့ကမီးပြတ်တဲ့အတွက်ကြောင့်မို့ပြီးလို့ရှိရင်ကျွန်တော်ရဲ့ laptop ကအားကုန်ဟန်လေးဖြစ်တဲ့အတွက်ကြောင့်မို့စကားပြောတာနည်းနည်းမြန်တော့ခင်ပြီးခံပြကြပါခင်ဗျာနော်နည်းနည်းလေးဒီ video လေးပြီးဆုံးတော့နည်းနည်းတွတ်တွတ်လေးပြောပြရဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီညတစ်ချက်လာပြီးမှကျွန်တော်အခုနကတော့ page quality အနည်း screenshot တစ်ချက်ပြန်ထည့်လိုက်ပါမယ်Okay ကျွန်တော်အားလုံးထည့်လို့ပြီးတော့ကြည့်ပြီးဆိုကျွန်တော်ဒီကနေ့ submit ပို့လိုက်ပါမယ်ကျွန်တော်ဒီနေ့ submit ပို့ပြီးကျွန်တော်ဒီနေ့ခဏဆက်မယ် track နဲ့ထွက်တော့လို့များထွက်တော့လို့ရှိရင်ကျွန်တော် Facebook team ပြ review တဲ့မရောက်တဲ့အတွက်ကြောင့်ပေါ့နော် Okay ကျွန်တော်ဒီပုံစံမျိုးပြီးတော့ခဲ့ပြီးဆိုမှလည်းကျွန်တော်ဒီနေ့ဆက်လာရမယ် request ပြုတင်ပါရမယ်ဒီဥစ္စာတော့ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးအနည်းဖြစ်တော့ခဲ့ဆိုဒီနေ့မဖြစ်မနေတင်ရတယ်ဒီမှာဆိုတော့ချက်ကြည့်မယ် delete all your posts ဆိုပြီး delete all your posts ဆိုတော့ကျွန်တော် page မှာဘယ်နေရာအမှလုပ်ပြီးထားတယ်ဘယ်နေ copy post တင်နိုင်ပြီတဲ့ကျွန်တော်ကိုယ်တိုင်မသိဘူးဆိုရင်တော့ကျွန်တော် page မှာရှိတဲ့ post content တွေများအားလုံးဖြစ်ပြီးမှ admin အစ်ခံပြီးမှအဲ့ဒီ admin အတင်တဲ့ post တွေပဲတင်တာလင်းကစေပြတာခဲ့ပြီးလင်းက15ပြတာခဲ့ post တင်တယ်တော်တော်လေးရှိတော့ခဲ့ပြီးဆိုအဲ့ဒါမှကျွန်တော် request တွေတင်တော့ရတယ်ဒီ page ကကျွန်တော်ပြောတဲ့အတိုင်း page လေး line လာပြီးတင်ထားတယ်ဒီ page ကိုကျွန်တော်လင်းက6ကျွန်တော် page လေးစစ်ဆေးထားတယ်ကျွန်တော်ဒီ page ကအကုန်လုံး right ဖြစ်တယ်ကျွန်တော် request တွေတင်ပြီးတော့မှာပေါ့နော် part 1 video မှာအသေးစိတ်ပြပြချင်မှာဒီ page ကိုနားက page လေး line လာပြီးတော့တဲ့ချင်မှာ2 page က page quality အနည်းအောင်ကြံခဲ့တဲ့တိုင်းမဲ့ restrict management တော်တော်လေးကြာတော့ခဲ့တဲ့ဇီယုံစီကိုတော်တော်လေးအဆင်ပြေတော့ခဲ့ပါအခုတက်ခေါ request ပြုတင်တော့ပြီးသားခဲ့ဆိုဒီ page ကပြန်ပြီးစင်းတော့ခဲ့မယ်အဲ့တော့ကျွန်တော်ဒီစတစ်ချက်နေတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင်ကျွန်တော်ဒီလက်ရှိသုံးတဲ့ image တစ်ခုကျွန်တော်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအောင်နောက်တစ်ချက်တော့ပြီးကျွန်တော် page နဲ့ပတ်သက်ပြည့်တဲ့တော့ page ကိုရွေးထည့်ပြီးမှကျွန်တော်ဒီမှာဆိုရင် affiliate နဲ့ဆိုတာဒီစာသားပဲပြန် copy ကူးမယ်ကျွန်တော်ဒီနေ့တစ်ချက်ပြန် page လုပ်ထည့်ပြီးမှကျွန်တော်ဒီက submit ဆိုပြီးပို့လိုက်ပါမယ်ကျွန်တော်ဒီက submit ပို့လိုက်ပြီးဆိုဒီမှာ from submit successfully ဆိုဒီဥစ္စာကျွန်တော် Facebook ဒီမှာစစ်ဆေးပြီးဆိုကျွန်တော်ရဲ့ဒီ email ထည့်သူစာပို့လာမှာပေါ့နော်အဲ့တော့ကျွန်တော်တစ်ချက်ပြန်ကြည့်မနဲ့လောက်ဆောင်တော့ရှိရလေးကျွန်တော်လုပ်တော့ပေးပါမယ် okay ဒီ setup ပြီးတော့ခဲ့ပြီးဆိုရင်တော့ကျွန်တော်ဒီ page မှာ destroy နဲ့ကျင်လာတဲ့အတွက်ကျွန်တော် destroy အတွက်ကျွန်တော် request ပြုတင်ဖို့ဆိုရင်ဒီနေရာသွားမယ်ပြီးဒါတစ်ချက်နေမယ်ပြီးကျွန်တော်ဒါတစ်ချက်နေမယ်လက်ရှိကျွန်တော်ဒီသုံးနေတဲ့ page နာမည်ရေးထည့်တော့မယ့်အတွက်ကျွန်တော် page နာမည်ကိုပြုမယ်ကျွန်တော် page မှာဒီ page နာမည်စလုံးအကြီးဆိုရင်စလုံးအကြီးနဲ့ရေးပြီးတော့ပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာလက်ရှိသုံးတဲ့ image တစ်ခုထည့်လိုက်ပါမယ်ပြီးလို့ရှိရင်နည်းနည်းအောက်ဆင်းသွားပြီးဆိုဒီ set တစ်ချက်နေမှာကျွန်တော်ဒီမှာဆိုရင်ကျွန်တော်ရဲ့ page ရဲ့ URL link ထည့်တော့မယ့်အတွက်ကျွန်တော်ဒီ page profile ကြောင့်တစ်ချက်နေမှာဒီ link တစ်ချက် copy နဲ့ပြီးဒီတစ်ချက်တော့မယ် page လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် request ပြုတင်ရမှာစာပါပေါ့အဲ့အတွက်ကျွန်တော်
ပထမတစ်ခေါက်တင်ရင်ဒီစာသားဖြစ်တယ်ဒုတိယတစ်ခါမှကျွန်တော်ဒီစာသားတင်ပြီးတော့မှဒီကဒီစာသားတစ်ချက်ကိုလည်းမယ်ပြရှင်းဒီမှာ page URL နဲ့ပေါ့အားလုံးထည့်လိုက်ပြီးသားဖြစ်တယ် page လုံးမှာပြီးလို့ရှိရင်တော့အခုနအတိုင်းပဲဒီ page quality အနေနဲ့ဖြစ်တဲ့ screenshot လေးပေါ့နော်ထည့်တော့မယ်ထည့်ပြီးစင်ကျွန်တော်ဒီကနေအောက်ကနေ send ဆိုတာနေလိုက်ပါဒါကြောင့်နောက်ဆုံး request တင်တာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ I'm not report check click နေပြီးမှဒီကကျွန်တော် submit နေပြီးတော့လိုက်ပါမယ်ကျွန်တော်ဒီ site file နည်းနည်းကြီးသွားခဲ့ကျွန်တော်ခဏလေးစောင့်ပြရမှာပေါ့နော်ဒီလို routine ဖြစ်နေတယ်ခဏလေးပဲဒီ second 20 30လောက်ပဲကြာတယ်โอเคကျွန်တော်ကိစ္စလုံးဝအောင်မြင်တော့ခဲ့ပြီးတော့ဒီ page ကိုတိကျစစ်စစ်ပြီးပြီဆိုကျွန်တော်ဒီမှာဆိုရင်ဒီ page မှာဒီစကားပြောလာမယ် page မှာ response ပေးလာမယ်တကယ်လို့ကျွန်တော် page မှာတခုခု change ချက်ရှိသေးတယ်ဆိုတော့ဒီ email ထက်တစ်ဆင့်ကျွန်တော်ပြောလိုက်ချင်တယ်ကျွန်တော် email တစ်ဆက်ပြန်မယ် reply ပြန်ပေးလိုက်မယ်ဆိုရင်တော့ဒီ page ကတိတ်မကြပြီးပြန်ဆင်းသွားခင်မယ်ဒီ page ကပြန်ဆင်းသွားခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ second shot လေးနဲ့ live upload လုပ်ပြီးကျွန်တော်တင်ပေးတော့မှာဖြစ်ပါတယ် part 1 video ကျွန်တော်တင်ပေးတာကျွန်တော်တစ်ချက်ဒီမှာတစ်ချက်ပြပေးမှာပေါ့နော်ကျွန်တော်အတွက်ကျွန်တော် YouTube channel တစ်ချက်တော့မယ်part 1 video ကျွန်တော်ဒီနေ့မှတင်ပြလဲဒီနေ့မှတင်ပြလဲအခုဒီ view ကတယောက်ရှိအခုလေးတည်းကျွန်တော်တင်လိုက်တော့ပေါ့မတစ်ချက်မှဆိုရင်ဒီ video မလို့အရှိမကျွန်တော်တင်ပြလိုက်တယ်ဖြစ်တယ်ဒီမှာတစ်ချက်မှဆို14ရက်ဒီနေ့လဲ14ရက်ပေါ့နော်ဒီ video မလို့အရှိမကျွန်တော်တင်ပြလိုက်တယ်အခုလေးတည်းဖြစ်တဲ့အတွက်ကျွန်တော်ဒီ view ကနည်းနည်းကျနေပေါ့နော် okay ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့ဒီ channel နဲ့ page ဖြစ်စေ account ဖြစ်စေဒါမှမဟုတ်အခြားသောဒီ YouTube channel ပါညာဖြစ်စေ issue တစ်ခုခုကြုံတွေ့လိုက်ခဲ့ရင်တော့အပေါ်ပိုင်းမှာတစ်ဆင့် contact လုပ်မှမြင်မြန်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်